ဟုတ်ဒါကတော့ဟိုတိုက်ဆိုင်သွားတာပါပုံမှန်တော့ကျွန်တော်ဒီလိုပဲကျွန်တော်ကဟိုဟာဟိုဘောလုံးပဲပြောနေတယ်ဟိုခန့်ဟိုခန့်မှန်းနေတဲ့သဘောပေါ့နော်အတိုက်ဆိုင်ဖြစ်သွားပြီးတော့ဟိုဘယ်လိုပြောရမလဲလောလောဆယ်ဒီပေါ်ပူလာဖြစ်သွားတဲ့သဘောပဲဖြစ်ပါတယ်ခင်ဗျာ တွေ့ပါတယ်တွေ့တယ်ဆိုတော့ဒါကတော့ကျွန်တော်တို့ဘယ်လိုဟိုဒီကျွန်တော်တို့ဒီခံမနဲ့ပေါ်မှာတော့ဟိုကြိုက်သူရှိတယ်မကြိုက်သူရှိတယ်ပေါ့နော်ဒါကတော့ကျွန်တော်ဘယ်လိုမှသဘောမထားပါဘူး Okay okay တိုက်တိုက်ထန်ထန်ကိုဖြစ်ရပါဟုတ်အသေးလေးကိုတိုင်းကိုကျွန်တော်တို့တမင်သက်သက်ကစားနေရပါတယ် Okay ပါဟိုပရမအုံးဆုံးအနေနဲ့တော့ကျွန်တော်တို့ဒီမြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့ချုပ်ကကြီးမှုပြီးတော့ရွှေတန်လင်းမီဒီယာကစီစဉ်တဲ့ဒီ Skynet ပေါ်ဖိတ်ခေါ်ဖလားပိုက်ကျော်ချင်းပြိုင်ပွဲကြီးဟိုဒီ Skynet ရုပ်သံလိုက်နေတဲ့ ပရမအုံးဆုံးပေါ်လေးစီစဉ်ကျင်းပတဲ့အတွက်ဟိုအများကြီးဝမ်းပျောက်ပေးပါတယ်ဒီလိုမျိုးဒီ Skynet ပေါ်ရုပ်သံလိုက်ကစီစဉ်ကျင်းပတဲ့နေရာမှာကျွန်တော်တို့အနေနဲ့လည်းဒီအားကစားကိုချိန်မြှင့်လို့တူတူတူရောက်နေတဲ့တောင်းတနေရာပါဝင်ခွင့်ရတဲ့နေရာမှာလည်းအများကြီးဝမ်းမြောက်ပေးပါတယ်လို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ ဟုတ်ကဲ့ပါခင်ဗျာဒီပြိုင်ပွဲကနေပြီးတော့ဟိုအဓိကတော့ကျွန်တော်ပိုက်ကျော်ချင်းအားကစားဆိုတာလက်ရှိမြန်မာပြည်မှာတော်တော်လေးကိုပဲဟိုကျွန်တော်တို့ popular ဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ရက်ွက်တိုင်းမျိုးနယ်တိုင်းမှာနောက်အွန်လိုင်းမှာဆိုလည်းပိုက်ကျော်ချင်းပြိုင်ပွဲတော်တော်များများရှိလာကြတယ်ရှိလာကြတဲ့ပုံမှာကျွန်တော်တို့ကတော့ဒီရုပ်သံမီဒီယာတစ်ခုအနေနဲ့ပိုက်ကျော်ချင်းအားကစားကိုဒီဖွံ့ဖြိုးတိုးတက်ရေးတော်ပေါ့လေအကောင်းဆုံးကြိုးစားခြင်းတွေအတွက်ကြောင့်ဒီဗီဒီယိုတွေ Skynet ဆိုတဲ့ကွန်ပိုးနန့်ကြီးဒီအားကစားကိုလည်းကျွန်တော်ရုပ်သံပေါ်မှာကျွန်တော်တင်ဆက်ချင်တာဖြစ်ပါတယ်အဲအဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ဒီ Skynet ဖိတ်ခေါ်ဖလားပိုက်ကျော်ချင်းပြိုင်ပွဲကြီးကိုအကောင်းဆုံးကြိုးစားစီစဉ်ဖို့အတွက်ကြိုးစားပြီးတော့အခုမျိုးအဖွဲ့ချုပ်နဲ့ပူးပေါင်းပြီးတော့ဆောင်ရွက်တာဖြစ်ပါတယ်ခင်ဗျ ဒီပြိုင်ပွဲကနေပြီးတော့ဒီပြိုင်ပွဲမှာဆိုရင်တကယ်အဓိကအကောင်းဆုံးကစားသမားတွေလက်ရှိအားထက်တို့ကြောင်းဆရာတို့ပေါ့လေနောက်ဟိုပြီးခဲ့တဲ့ကျွန်တော်19ချိန်မြောက်အာရှအားကစားပြိုင်ပွဲကြီးမှာရွှေတစိမ့်ရခဲ့တဲ့ကစားသမားတွေပါပါဝင်မှာဆိုတော့ဒီကစားသမားတွေကိုကြည့်ပြီးတော့ဒီကစားသမားအားကျတဲ့ပိတ်သက်မှသည်ကစားသမားအဆင့်ဆင့်ပေါ့လေကျွန်တော်တို့ဟိုဘောပေါက်လာမယ်လို့လည်းကျွန်တော်ယုံကြည်ပါတ
နောက်တစ်ခုကတော့ပြသမှုအနေနဲ့ဆိုတော့ကျွန်တော်တို့ SkyNet Sport 4 ရုပ်သံလိုင်းနဲ့ SkyNet Sport HD ရုပ်သံလိုင်းကနေပြီးတော့ကျွန်တော်တို့တိုက်ရိုက်ထုတ်လွှင့်ပြသမှာဖြစ်ပါတယ်ပြန်ပွဲကတော့ကျွန်တော်21ရက်နေ့စမှာဖြစ်ပါတယ်21ကပြီးတော့28ထိကျွန်တော်တို့စတင်မှာဖြစ်ပါတယ်ပြန်ပွဲကာလကတော့10ရက်ဖြစ်ပြီးတော့ကစားမယ့်ရက်ကတော့စုစုပေါင်း9ရက်ပေါ့နော်ကျွန်တော်ဂျားထဲမှာကျွန်တော်25ရက်နေ့တရက်နားမယ်အဲ့တော့ပြန်ပွဲတိုင်းကတော့ကျွန်တော်ဟိုဒီနေ့စတင်မယ့်ရက်21ရက်နေ့ညစပြီးတော့ကစားမယ့်ရက်တိုင်းမှာညနေ6နာရီမှာကျွန်တော်တိုက်ရိုက်ထုတ်လွှင့်ပြသဖို့အစီအစဉ်ရှိပါတယ်ခင်ဗျာဟုတ်ကဲ့နေရာကတော့ကျွန်တော်တို့ဒီရွှေတွတ်တဝင်းဟာဇဂွန်ကွန်ပလက်စ်ထဲမှာကျွန်တော်ဟိုရှင်ပြန်ကစားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အားလုံးကတော့ကျွန်တော်ဒီစူးစမ်းထားတဲ့ဒူရီပါပဲကိုအပ်တစ်တို့အကြောင်းဆရာတို့နောက်ကျွန်တော်ဒီရှင်းလေးတို့ပေါ့လေတခြားသောတကယ်ဟိုအတင်ကောင်းတွေလည်းရှိပါတယ်ဒီပေါ်မှာတော့ကျွန်တော်တို့ကလက်တော်တော်ဒီအချိန်ကာလတစ်ခုအတွင်းမှာကျွန်တော်တို့ဒီဖိတ်ခေါ်ကျင်းပလေတွေဖြစ်တဲ့ကြောင်းအတင်ကတော့ဟိုကန့်သက်တဲ့ပုံစံမျိုးဖြစ်တာပေါ့လေဒါပေမဲ့လည်းအခြားသောအတင်ကောင်းတွေလည်းသူနည်းသူနဲ့အများကြီးရှိကြပါတယ်ဒါကတော့ကျွန်တော်တို့ပထမဆုံးစီစဉ်ကျင်းပတဲ့အတွက်ကြောင်းဒါလေးကိုတော့ကျွန်တော်တို့ဟိုနားလည်ပြီးဖို့မေတ္တာရက်ခံချင်တာပေါ့နော်သို့တော်လည်းဒီမှာနိုင်ငံကျော်ဒီကစားမားတွေကိုယ်တိုင်ပါဝင်ရှင်ပြိုင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီရိုက်ကူးရေးဘက်ကကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီရိုက်ကူးထုတ်လုပ်မှုကိုနိုင်ငံတကာအနေအစင်တန်းမြှင့်အောင်ကျွန်တော်ရိုက်ကူးထုတ်လုပ်မှုအထိကျွန်တော်တို့ကြိုးစားဆောင်ရွက်ထားပါတယ်ခင်ဗျ။ဟုတ်ဒါကတော့ဟိုတိုက်ဆိုင်သွားတာပါ။ပုံမှန်တော့ကျွန်တော်တို့ဒီလိုပဲကျွန်တော်တို့ကဟိုဘောလုံးပဲပြောနေတယ်ဟိုခန့်မှန်းတဲ့သဘောပေါ့နော်။အတက်တိုက်ဆက်တိုင်းဖြစ်သွားပြီးတော့ဟိုဘယ်လိုပြောရမလဲ။လောလောဆယ်ဒီပေါ်ပူလာဖြစ်သွားတဲ့သဘောပဲဖြစ်ပါတယ်ခင်ဗျ။ဒါတော့ရေချင်းရှိရမို့တိုက်ဆိုင်သွားတာပေါ့နော်ကျွန်တော်တောက်လျှောက်လို့ရနေတိုက်တိုက်ဆိုင်တိုင်းဖြစ်သွားတဲ့ဟိုအကြောင်းတိုက်ဆိုင်နေဖြစ်သွားတဲ့သဘောလောက်ပါပဲခင်ဗျာဟုတ်ကဲ့တွေ့ပါတယ်တွေ့တယ်ဆိုတော့ဒါတော့ကျွန်တော်တို့ဘလို့ဟိုဒီကျွန်တော်တို့ဒီခံမနဲ့ပေါ်မှာတော့ဟိုကြိုက်သူရှိတယ်မကြိုက်သူရှိတယ်ပေါ့နော်ဒါတော့ကျွန်တော်ဘလို့မှသဘောမထားပါဘူးဘလို့ထရောရာပဲဖြစ်ဖြစ်ဘလို့ပြောတာပဲဖြစ်ဖြစ်ဒါကကျွန်တော်ကရှုမြင်သုံးသပ်တို့ရဲ့အမြင်လို့ပဲကျွန်တော်လက်ခံထားပါတယ်အဲ့ပေါ်မှာတော့ကျွန်တော်ဘလို့မှဟိုမခံစားပါဘူးခင်ဗျာပြောကြပါတချို့ဆိုလည်းဒီ messenger တွေမှာအမျိုးလာပြီးပြောကြတာအများကြီးပါပဲတချို့ကြတော့ကျွန်တော်ကဟို friends ဖြစ်မထားတော့ဟိုတချို့ကြမတွေ့မိဘူးเนาะပြောတာတော့မသိဘူးကျွန်တော် friends ဖြစ်တဲ့လူတွေပြောတာတော့တွေ့ရ comment မှာပြောရင်တော့ချက်ချင်းတွေ့တာပေါ့เนาะဟို messenger တွေမှာကြာအရန်ကြီးများလုံးတော့ကျွန်တော်မတွေ့မိတာကြီးလည်းရှိပါတယ်အဲ့ဒါကိုတော့ဟိုနားလဲပေးနေကြပါတယ်ဟောအဲ့ဒါကတော့ဟိုဒါလည်းဟိုတချို့သုံးသက်သူကပဲဟိုဟိုဟိုဘယ်လိုပြောရမလဲသူတို့ကလည်းဒီပုံမှာမှတ်ချက်ပေးသွားတာပဲဒီပုံမှာကျွန်တော်မှတ်ချက်ပေးရမှာပေါ့ဟိုဒါဒီနေရာလေးမှာတင်ပြနေတာတော့ကျွန်တော်တို့ကိုယ်တိုင်လေဒါဘောလုံးပွဲပြောတဲ့သူဖြစ်တဲ့တကြောင်ဘောလုံးပွဲပြောတဲ့သူဒီဘောလုံးပွဲတယောက်ရဲ့ပြောတဲ့သူရဲ့ခံစားချက်ပဲရှိတယ်ဒီဘောလုံးပွဲပြောသူရဲ့ကောင်းချင်းဆိုချင်းကြတော့နားထောင်သူတို့ကပဲဆုံးဖြတ်တာပေါ့နော်အဲ့ဒီတော့မှာတော့ကျွန်တော်တို့ကသူတို့ရဲ့ဆုံးဟိုမှတ်ချက်ကပဲဒီကကြားပါလိမ့်မယ်ဗျဟုတ်ကဲ့ဟုတ်ကဲ့တိုက်တိုက်ထန်ထန်ကိုဖြစ်ရပါဟုတ်အသင်းလေးကိုယ်တိုင်ကကျွန်တော်တင်မသက်သက်ကစားနေတာပါတယ်အော်အဲ့ဒါကတော့ဟိုဟိုကျွန်တော်တကယ်ပေါ့လေကိုကကိုတော်ဟို
ကိုယ့်အကူလည်းပြန်တော့တတိထားနေပါကျွန်တော်ကတော့ကျွန်တော်ခန့်မှန်းချက်ကိုဒါတော့ယူကနိုင်တဲ့ပုံမှန်တိုင်းပဲကျွန်တော်ခန့်မှန်းနေရအခုမှမဟုတ်ပါဘူးဟိုပြီးခဲ့တဲ့တောက်လျှောက်ပဲကိုအကြောင်းတိုက်ဆိုင်သွားတဲ့သဘောပါပဲခင်ဗျာအကြောင်းတိုက်ဆိုင်သွားတဲ့သဘောပါဒါလည်းကျွန်တော်တို့ဟိုပြန်ပြီးတော့ဟိုတုံးသက်သူတွေရဲ့သဘောထားပါပဲဟုတ်တိုက်တိုက်ဆိုင်ဆိုင်ဖြစ်တာများဟုတ်ကဲ့ဟုတ်ကဲ့ဘောအဲ့ဒါကျွန်တော်အဲ့ဒါလုံးဝအဲ့ဒါမှမပြောလို့ပါဘူးကျွန်တော်တို့ကဟိုတာဟိုအနက်တိတ်မှဟိုပြောသဘောလောက်ပါပဲကျန်တာရောဘောမှမရှိပါဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟိုအဲ့တော့ဒီနေ့ဟိုမေးပေးတဲ့အားလုံးချီးကျူးတင်ပါတယ်ဟိုဒီနေ့လာတော့တဲ့ဒီစာနေသိညီကမောင်နှမတွေလို့ကျွန်တော်ဒီပြိုင်ပွဲကြီးကြရင်လဲဟိုတက်ရောက်ဖို့တော့ကျွန်တော်ဖိတ်ကြပါတယ်ခင်ဗျာဟုတ်အားလုံးချီးကျူးတင်ရှိပါတယ်ခင်ဗျာ